1984年，巴塞罗那的马拉多纳，阿根廷队被他们乌松国家比赛，格巴普拉变回国，斯佩尼的马竞把开巴黎。塔乌拉刚从国家的马匹，但目前看亚都队伍撇的，阿登的设定的达马拉多纳，阿根廷队被他们乌松国家比赛，格巴普拉变回来撇巴黎。 下边都内得住越多越撇的，弗兰哥·巴里斯、卢达·马蒂亚索罗、卢埃杰本瑞雷、巴特马乌松格巴普拉、布埃乌特、哥扎比昆亚克加瓦雷。1964年，雷纳马正巴比洛克的非法公开骂，一生一片真相的真撇逼。 1964年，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 
ကျွန်တော်တို့ရဲ့ပြည်သူတွေကိုပြန်လို့အပ်တဲ့အကူအညီတွေပံ့ပိုးပေးခဲ့သလိုထောင်920စပိန်ကမ္ဘာဖလားမှာလည်းအနောက်ဂျာမနီနိုင်ငံကပြန်လည်ကူညီပို့ပါပဲ။ပြိုင်ပွဲကစစ်နှစ်ကြိမ်မြောက်အထိရောက်ရှိလာခဲ့ပြီးချန်ပီယံအသင်းကလည်းများများဆဆမထွက်ပေါ်သေးပါဘူး။ အင်ရှင်စပိန်နိုင်ငံဟာပထမဦးဆုံးကမ္ဘာချန်ပီယံဖြစ်လာဖို့အတွက်ရည်မှန်းချက်ကြီးကြီးမားမားထားခဲ့ပေမယ့်နောက်ဆုံးလေးသင်းစီးရင်တဲ့ကူတော့မပါဝင်ခဲ့ပါဘူး။စပိန်နိုင်ငံမျိုးတော့မက်ဒရစ်ကဘာနေဘောကွင်းကြီးရဲ့ဘိုလုပွဲမှာအီတလီနဲ့အနောက်ဂျာမနီတို့တွေ့ဆုံခဲ့ပြီးအီတလီအသင်းက3-2ဆိုတဲ့ရလနဲ့အနိုင်ရဖို့ဆွဲခဲ့ပါတယ်။ ဒါဟာအီတလီနိုင်ငံအတွက်တတိယမြောက်ကမ္ဘာချန်ပီယံဖလားဆိုပေမဲ့1928နောက်ပိုင်းမှာတော့ပထမဦးဆုံးအကြိမ်ပြန်လည်ပိုဆွဲခဲ့ခြင်းလည်းဖြစ်ပါတယ်။လက်ရှိချန်ပီယံအာဂျင်တီးနားအသင်းကဒုတိယအဆင့်အုပ်စုပတ်လည်မှာပြိုင်ပွဲကနေထွက်ခွာခဲ့ရပြီးဒီကမ္ဘာဖလားပြိုင်ပွဲဟာအုပ်စုပတ်လည်20ကစားတဲ့နောက်ဆုံးကမ္ဘာဖလားပြိုင်ပွဲလည်းဖြစ်ပါတယ်။ ဒီပြိုင်ပွဲမှာအယ်ဂျီးရီးယား၊ကင်မရွန်၊ဟွန်ဒူရက်စ်၊ကူဝိတ်၊နယူးဇီလန်အစရှိတဲ့အသင်းတွေကပထမဦးဆုံးကမ္ဘာဖလားခြေစစ်ပွဲအောင်မြင်ခဲ့ကြတဲ့အသင်းတွေဖြစ်ပါတယ်။ပြိုင်ပွဲရဲ့ထူးခြားမှုကတော့ကမ္ဘာဖလားပွဲစဉ်တွေမှာပထမဦးဆုံးအကြိမ်ပန်နဒီအဆုံးဖြတ်ခံယူဖို့ဆုံးဖြတ်ခဲ့ခြင်းဖြစ်ပြီးဆီမီဖိုင်နယ်နဲ့ဖိုင်နယ်ပွဲစဉ်တွေမှာအသုံးပြုဖို့
mo ko za pyu kwin ya bo atwa pyan mwe win a tin 24 tin a thi to che ga de pyan mwe phit bi naw tat thu cha mu a ni ne ga ro semi final 4 tin sa long ha europa a tin rwi phit de italy germany poland ne pyan tit do phit ni da ba ပြိုင်ပွဲဝင်အသင်းတွေရဲ့ခြေအဆင့်တန်းမြင့်ပြီးတမိုင်းဝင်ပွဲကောင်းတချို့ဖြစ်ရတချို့နဲ့အတူကန်နဝင်ဆန့်ခဲ့သလိုအကြမ်းဖက်ကစားတာတွေစိတ်ပြက်စရာဒိုင်အည်သွေးအချို့နဲ့ပရိသတ်တွေကိုစီမံခန့်ခွဲမှုညံ့ဖျင်းတဲ့အတွက်ကြောင့်ခိုးဝင်ပရိသတ်တွေကွင်းဝင်ဆန့်ဦးရေချက်ပုံမှုများပြားတဲ့ပရိသတ်တွေကြောင့်နာမည်ပြက်ခဲ့ရတဲ့ပြိုင်ပွဲလည်းဖြစ်ပါတယ်ဒီလိုမျိုးမှာကစားခဲ့တဲ့ semi final ဆင့်ပွဲစဉ်မှာပြင်သစ်တိုက်စစ်မှုဖြစ်တဲ့ Bastisan ကိုပြင်းပြင်းထန်ထန်ကစားခဲ့တဲ့အနောက်ဂျာမနီကိုသမား Harald Schumacher ရဲ့ဖြတ်ထုတ်မှုနဲ့အာဂျင်တီးနားကျယ်ပွင့်ဖြစ်တဲ့ Maradona ကိုတပွဲလုံးညင်ညစ်ပပကစားခဲ့တဲ့ Italy နောက်ခံသူ Claudio Gentile ရဲ့လှုပ်ရွတ်တွေကထင်ထင်ရှားရှားဖြစ်ခဲ့ပါတယ်semi final အဆင့်မှာတော့ Paolo Rossi ရဲ့ goal 2 goal နဲ့ Italy ကပိုလန်ကိုအနိုင်ရခဲ့ပြီးအခြား semi final ပွဲစဉ်မှာတော့ Rummenigge တို့ရဲ့ Germany က Platini တို့ရဲ့ပြင်သစ်ကိုပွဲချိန်အတွင်း3 goal စီတည်ရင် penalty အဆုံးဖြတ်မှာ5 goal 4 goal ဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့ပါတယ်ပ
ိုလူပွဲမှာတော့ပထမပိုင်းမှာဂိုးမရှိတရေကျနေခဲ့ပြီးဒုတိယပိုင်းမှာမှပေါ်လိုရော့စီ၊မာကိုဒါဒယ်လီ၊အယ်ဒိုဘယ်လီတို့ကအီတလီအသင်းအတွက်ဂိုးတွေကိုတွင်ပေးခဲ့လို့၃ဂိုးပြန့်နဲ့ဦးဆောင်ခဲ့ပြီးမှပေါ်ဘရိုက်တနာကအနောက်ဂျာမနီအတွက်ဂိုးတစ်ဂိုးပြန်လည်တွင်ယူခဲ့ခြင်းဖြစ်ပါတယ်အီတလီတိုက်စစ်မှုဖြစ်တဲ့ပေါ်လိုရော့စီကတွင်းဂိုး6ဂိုးနဲ့ဂိုးသွင်းပြင်စုကိုစုခူးသွားခဲ့ပါတယ်